ยิ่งเจ้าเจ้าเมงลาอารมณ์พอมาเส้นเตียวบาสิทีนี้ยังไงยิ่งเสียงยังไงแบบดีสตาร์ยังมวยนี่ป่วยเราก็เจ็บป่ะยังมวยนี่ได้ฮะมีตาสูงวันนี้ตัวเรามันก็ไอ้นี่น่าจะเป็นวันจริงลูกตาเรียด้วยวันเมียป่วยยาพี่เจ็บป่ะเราอยากเห็นมวยพ่อจริงฮะเลยทุนนี้จะสบายไหมเราดีมวยพ่อจริงกันนี่พี่เรานาวจันทร์ดูตัวจริงสิเอ๋เส้นทางจริงเนี่ยได้ไปกูเปลี่ยนเลยพี่เรานาวเส้นจริงเท่าสุดยาวอยากแบบดีสตาร์มีกันยังไม่วันไปเที่ยวมาเร
ye mwe pa jin ya phaya ye kaung ji ro mingala ro mi kin ye twa da ma ka pat win jin ye twa da jao yohan ye mwe pa jin ya ka ba ji twa israel lu myo re ye twa wan ta sia ba mi kin ye pai the ma chi de ko ga a ri lo a chin ni myo jesus ro ne pye wa win jin ro phaya ne pye wa de ka ma Payane, so do it at Chema, Merone Elizabeth, so Zita Kama, Khalid Neha, when by Tegani, Comure, Chadonico, Mama Bono, Chenoduri, Palopos, I never move while I was a Jerry Mupa Jenha, Mitazu, the Winchin, where Joshin Ziava, good old General Riga, Muyo Vido, Kawaii, Yoshi Laja. Now, digging it, General Shin, and it come on, and me, I may make on. Naja Luri Jonaella Naha Gavajigo Tuka Chanda Pini to Hoyela Midazune Gavaji to Naha Tuka O Pinilla Nashi and Yama Javana Amir and Pinide Yanni Pinime Say Wani Quenime Naja Ludari Po Vienna Say Toka Yawyame Soye Jerome Mingalam Shidibu ကြတော့ကျွန်တော်တို့ရဲ့မွေးနေ့ပွဲယောဟန်ဘက်တစ္စတာရဲ့မွေးနေ့ပွဲဟာအတိတ်ပဲရှိပါတယ်ကျွန်တော်ရဲ့ရှင်သန်နေခြင်းဟာလူဖြစ်နေရတဲ့အကြောင်းတရားဟာဖျားရှင်ရဲ့ကောင်းမြတ်ခြင်းကိုကျွန်တော်ခံစားရရှိသလိုကျွန်တော်ဟာလည်းတဝန်းကျင်လူသားတွေအတွက်ကဘာကြီးအတွက်ဂျေဇုတော်တစ်ပါးဖြစ်စေဖို့ပါကောင်းကြီးဖြစ်စေရပါမယ် အဲ့ဒီခါကျတော့ဘာလုပ်ရမလဲယောဟန်မွေးဖွားခြင်းမှာသူ့အတွက်မစ်ရှင်ကပါလာတယ်စေလွတ်ခြင်းခံရတယ်လူသားတိုင်းဟာလောကတွေကိုရောက်လာတာနဲ့အမျှဖျားပေးတာဝန်တမိုင်းပေးတာဝန်ကိုယ်စီရှိကြတယ်အဲ့တော့ယောဟန်ကန်ဒရာယမှာနေပြီးတဲ့အခါမှာလူတွေကိုဖျားစီပြန်လာဖို့အတွက်အော်ဟစ်ကြွေးကြော်တဲ့ကန်ဒရာယရဲ့အသံဖြစ်စေခဲ့တယ် နောင်တတရားကိုဟောကြားခြင်းသူပြုခဲ့ရတယ်ဒါသူ့ရဲ့ထူးခြားသောမစ်ရှင်ဘုရားရှင်ကယ်တင်ရှင်ကြွလာမဲ့လမ်းတော်ကိုပြင်ဆင်ရမယ်ပုဂ္ဂိုလ်ဖြစ်လာတယ်ရှေ့ပြေးနမိတ်ဖြစ်ရတယ်ဇိုင်ဝန်တွေကိုဖို့ရဲတောင်ကြီးတွေကိုဖြိုးမဲ့ကောက်ကွေ့ရလမ်းတွေကိုဖြောက်ရမယ်လို့သူဟာလူတွေကိုနောင်တရစေခဲ့တယ်စီကြောခြင်းပေးခဲ့တယ် အဲ့တော့ကျွန်တော်တို့ဒီနေ့ယောဟန်ကသူ့ရဲ့တမိုင်းတာဝန်ကိုကြည်ပွန်စေခဲ့တယ်တကယ်ပဲပြည့်စုံအောင်လှုပ်ဆောင်ခဲ့တယ်နောင်တတရားကိုဟောကြားတာနဲ့အမျှလူတွေကိုဖျားစီကိုပို့ဆောင်ပေးခဲ့တယ်ညွှန်ပြပေးခဲ့တယ်ဟိုမှာကြည့် လာနေတဲ့လမ်းဘော့ဖ်ကဘီဟိုးကြည်ပါလောကတကိုကေတင်နဲ့ကေချွတ်တဲ့ဖျားရဲ့သိုးတဲ့ငယ် လူတွေကသူ့ကိုထင်ကြတာခမရကကယ်တင်ရှင်လားအသူနောက်ကိုလူတွေလိုက်ကြတယ်ငါမင်းတို့ထင်နေသလိုမက်ဆီယာမဟုတ်ဘူးငါနောက်ကြွလာမဲ့သူရှိတယ်အေသူကသာကယ်တင်ရှင်ဒါကြောင့်သခင်ဖျားကြွလာတဲ့ခါမှာညွှန်ပြပေးတယ်သူနောက်ကိုလိုက်ပါငါကသူ့ရဲ့ခြေနှင်းကျိုးတော့
Pibibuya, Mataitan, Poguba, Nga Soyuya, Matua, Jiwa Tuteyame, Daddy Johann Baptist, Chipwe Gone, Nalonga Sita. Now, Jarodi Aloma, Mission Shivar, A Mission Gavale, Go Go Go, She Rente Bote, Go Apian Ludari, Payazi Go Yala, Vipaya Bono, Ten Shazi Wood of Epsidy, Nangano, Jiwa Tute, Aumian is a Wood of Epsibar. แล้วဒီကနေ့ချက်တော်ညီကောင်မောင်မောင်တို့မိရွေမိသားစုမှာကိုယ့်ရဲ့ရှိနေခြင်းဟာမိဘနဲ့သာသမီညီကောင်မောင်တို့မှာဆွေမျိုးသားချင်းအားလုံးအတွက်မင်္ဂလာတစ်ပါးဖြစ်စေပါကိုအားဖြင့်ကိုယ့်ရဲ့တငယ်ချင်းအပေါင်းအသင်းများနဲ့ပတ်ဝန်းကျင်လူသားမောင်နေတဲ့လူတွေအလင်းရှင်ဖြစ်တဲ့ဖရာစီကိုရောက်လာဖို့တဲ့ယောဟန်လို့ခေါ်ဆောင်ပေးကြရအောင်ဒါဒီဒီကနေ့ကျွန်တော်တို့ အတူခရီးပြုနေကြရတဲ့သာသနာတော်ကြီးထဲမှာရှိနေကြသောစီကြောခြင်းခံပြီးသူတိုင်းပြုရမယ်သာသနာပြုခြင်းလုပ်ငန်းမှာအဲ့တော့ကိုယ့်ရဲ့မာနတွေအစားရောဟန်လိုနှိတ်ချစွာနဲ့ဝိညာဉ်တော်ဖရာရဲ့ကြီးစွာနဲ့နှီးစဉ်ရှင်သန်နိုင်ဖို့ပြင်ဆင်ကြရအောင်မိမိအားဖြင့်လည်းလူအလုံးအတွက် ဖရာရဲ့ကောင်းကြီးတော်ရရှိစေဖို့ကျွန်တော်တို့ရဲ့ဖရာပေးသာသနာပြုခြင်းလုပ်ငန်းကိုဒီကနေ့စတင်ပြုရအောင်